မြန်မာနိုင်ငံကအလုတ်သမား3သိန်းစီလွတ်နိုင်မှုအတွက်မြန်မာနိုင်ငံနဲ့ဂျပန်နိုင်ငံတို့နားလည်မှုစာချုပ်လား MOU စာချုပ်ကိုချုပ်ဆိုထားပြီးအလုတ်သမားစီလွတ်ဖို့ပြင်ဆင်နေကြတာဖြစ်ပါတယ်။ဂျပန်နိုင်ငံကိုတွားရောက်လုတ်ကင်မဲ့သူတွေအနေနဲ့ဂျပန်ဘာသာစကားကိုအင်ဖို့ထိတက်ကြွရမှာဖြစ်တာကြောင့်ရန်ကုန်မြို့ရှိပြည်သားမျိုးနွယ်မှာရှိတဲ့စုတက်မွေးတင်တန်းကျောင်းမှာဂျပန်ဘာသာစကားအခမဲ့တက်ရောက်သင်ယူနိုင်မှုအတွက်စကိုင်းတိုင်းဒေသကြီးရှိလွတ်တော်ကိုယ်စားလှယ်များအဲ့ရိတ်တာမှာလူတွေ့စစ်ဆေးနေတာဖြစ်ပါတယ်။ဒီဂျပန်ဘာသာN5 နဲ့ N2 ကျွန်တော်တင်ပေးဖို့ပေါ့နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်စုတက်မွေးမှုသိပ္ပံကနေပြီးတော့ကျွန်တော်တို့ဒီတက်မွေးမှုလုပ်ငန်းတွေတက်မွေးဝန်ကြောင်းလုပ်ငန်းတွေတင်ပေးနေရရှိအဲ့ဒီအနေမှာအခုကျွန်တော်တို့ရဲ့အကူအညီတောင်းမှုကြောင့်ကျွန်တော်တို့ဒီစုတက်မွေးမှုသိပ္ပံကနေပြီးတော့ဟိုပေါ့ပထမအပတ်ကိုတင်နှပ်ပေးနေပြီဒုတိယအပတ်နဲ့တတိယအပတ်ပေါ့နော်တတုပ်ကိုကျွန်တော်တို့လူအယောက်30လုံးတို့ရောက်30လုံးရန်ကုန်ရွှေပြည်သားမှာပေါ့နော်အဲတတုပ်ကိုအခုဒုတိယတုံနဲ့တတိယတုံကိုကျွန်တော်တို့ရောက်60စေလွတ်ဖို့ပေါ့နော်စုတမွေတင်တန်းကြောင့်မှာဂျပန်ဘာသာစကားတင်ဖို့အတွက်စကိုင်းတိုင်းဒေသကြီးရှိလူငယ်တွေကိုပထမတုပ်ဖြစ်လူရဲ့30ကျော်ကိုစေလွတ်ထားတာဖြစ်ပြီးအခုလက်ရှိမှာဒုတိယတုံနဲ့တတိယတုံနှစ်ခုပေါင်းအတွက်လူရဲ့60ကိုလူတွေ့စစ်ဆေးနေတာဖြစ်ပါတယ်အဲ့တော့အခုစောက်ထားသူကပထမကျွန်တော်လူပေါင်း200ကျော်ရှိတယ်เนี่ยจะซีเรียสชิปเช่นแท้ๆมาดิอัตแยวเงยเนี่ยไม่ปี่ได้ปกปูนี่เนาะตะชู่ปกปูนี่ก็เราดาเปียหล่นไล่แต่คามา100จ่อยะเนาะ100จ่อยะเราหล่นออกมาตะตุ้มมา30ซะ2ตุ้มมาเรา60เว้ยสีหล่นไอ้นี่ด้วยจังเราลูด้วยเมสิดตัวมาปะเนาะอัตแยวก็เราเราอัตแยว20เนี่ยอัตแยวปะเนาะญี่ปุ่นနိုင်ငံมาแล้วตัวปกมา27ติโกพอละปะแต่มาตินนั้นแต่ยังอยู่ใน27ก็เลยยောက်ต่อมารอบทุกข์ก็တော့အဲ့ဒါအငယ်ဆုံးတက်ပေါ့နောက်တစ်ခုကတော့အသက်35နှစ်အောက်ပေါ့နော်35နှစ်အောက်ဒီပုံမှာပေါ့ဂျပန်နိုင်ငံကိုတွားရောက်လုတ်ကံမဲ့သူတွေအနေနဲ့ပညာရေးအချင်းကအခြေခံပညာအလဲတန်းဆင့်အောင်မြင်နဲ့ရှောက်ထားနိုင်ပြီးအသက်20ကနေ35နှစ်အတွင်းတက်မှတ်ထားကတင်နောက်အောင်မြင်သူတွေကအလုတ်ကံအခွင့်အလမ်း14မျိုးကိုရွေးချယ်လုတ်ကံခွင့်ရရှိမှာဖြစ်ပါတယ်ခင်ဗျာနော်အားလုံးမိန်းကလေးရဲ့လုံခြုံမှုရပါကျွန်တော်